เจตุรอชินเอกมหาปันฑิตะพระพุทธเจ้าเราปัญญาจีพอจะสมมารมุตองเจเนจีได้สัมปองอุปมาปะเตียรอไนกังโหไนกังสระยะธรรมะนี่ยะเรนสังฆะนี่แหละอัปปัสสนะปัญญานี่แหละนิพพานไอ้นิพพานกูนิพพานเอ้ยยังไงเราเลยก็เลยไม่เลยจริง ดุขันธ์นิยเรญาณังกว่าดุขันธ์นิยเรดุขัยสุขะเนี่ยญาณังตีต้องญาณดิสมาธิสมาธิมีดีพอดีสิมันก็สมาธิที่อย่างลบบกว่าไม่ญาณอย่างลบบเอริไม่ญาณอย่างเลยสิมันน่ะนิพพานญาณบาลิพอไม่ญาณอย่างบาญาณมาเลยไม่ญาณอย่างเลยสินิพพานญาณบาลิ ဒုက္ခနိယရေဒုက္ခိဆုရနိုင်ဉာဏံသိသောဉာဏ်သည်တမာရိတိတမာရိတိမိဝါမေကံမိတိဝါမေညာမိတိဟောတိဒုက္ခရေဆုရကိုမြင်လို့ရှိရင်ဖြင့်တခါရေရုပ်စက်တခါရမရေမဉဏ်ရတယ်ဆိုတော့သုံးဖြည့်ချက်ချပါတော့ဒုက္ခရေဆုရကိုမြင်လို့ရှိရင်ဘာဉဏ်ရတာ မဉဏ်ရရဲလို့မှလိုက်ပါအဲ့ဒီမဉဏ်သည်ဒုက္ခရေရင်ချုပ်တယ်လို့အောက်မိတ်မင်းနည်းနေအောင်ဉာဏ်ရတနာရှိတဲ့အပူရအလုံးတက်တယ်လေအကုန်ချုပ်အသေးတက်တယ်လေအကုန်ချုပ်ဉာဏ်ရတနာမရှိတဲ့ဘာမှသိရမယ်အသေးတက်တယ်လေအကုန်ချုပ်တာသူကမပေါ်သေးလို့ရှင်လေ အဲ့ဒါတွေလည်းအကုန်ချုပ်ဒီနေ့တရားကပြန်အမှန်ဘုရားတန်ပါလိမ့်မယ်တဲ့အင်းတဲ့ဒီကဒီညာရအောင်ပြန်ကျိုးစားမှာပဲဘာကြောင့်လဲလို့ဆိုလို့ရှိရင်ဒုက္ခချုပ်ရသိတဲ့ညာလေးပြန်ကျိုးစားမှာပဲဒါမှအသေးလည်းလုံးအဝလည်းလုံးအဝလည်းအသေးလို့ဟာဒုက္ခဆုံးတဲ့ ဉာဏ်ရလေရှင်ဒုက္ခအဆုံးကိုမြင်တဲ့ဉာဏ်ရလေရှင်ဉာဏ်လေးကိုရတာလေဉာဏ်ရယုံတင်လို့ဘုရားတရားဓမ္မတွေမှတ်ပါနေ။အော်အိုးတက်အသေးတက်တယ်လေဟုတ်မရှိတော့ဘူး။အိုးစရာသေးစရာလည်းမရှိတော့ဘူး။ဒီမျက်တွေဖတ်။အပယ်ရှင်ရဲ့ဆိုတာလွန်ကြောက်စရာကောင်း။ အဲ့ဒီပဲရှင်းရတယ်အကုန်တုံးနဲ့မဆိုင်တော့ဘူးသောတန္တမှာချုပ်သွားဘူးဝင်လေရှိတယ်ဘဝရတာမောဟငရေမျိုးစီနေရဲ့ပင်ပေါ့မယ်ငရေမျိုးစီတယ်တခါတည်းချုပ်သွားတယ်အဲဒုက္ခနိယရေညာနာဒုက္ခချုပ်ရလို့ပြီးတယ်ညာရလိုက်တာနဲ့ဟိုတက်အသေးတက်တွေတော့ဘာဖြစ်သွားလဲချုပ်သွားပြီတခါငရေမျိုးစီတွေရော ငရဲမျိုးစေလဲချုပ်ဒေရာဒေရာဒေလဲချုပ်ငရဲမျိုးစေလဲချုပ်အင်းဆင်းရဲဆုံးချုပ်ကြပါလားဆင်းရဲဆုံးတွတ်တွတ်ဒဂရမတွေနဲ့တွေ့စရာကြုံစရာဒေရမမရှိတဲ့သဘောပါပဲတဲ့ဆင်းရဲဆုံးနဲ့ဘယ်တော့မှတွေ့မှုကြုံမှုမရှိတဲ့သဘောပါပဲရင်းကြလားအဲ့ဒါဘာညာခေါ်ရမလဲဒုက္ခနိယရေညာနာနော် ဒုက္ခနိယရေဒုက္ခိချုပ်ရနေညာနံပြည့်တဲ့ညာပြီ။တမာရိတိတမာရိတိမမြင်မကင်မိသည်ဟောတိဖြစ်။ဒါကရမလို့ဒုက္ခရိချုပ်ရမြင်တဲ့ညာလေးဖြင့်အယယူလိုက်ကြတာ။ဒုက္ခရိချုပ်ရုံမြင်တဲ့ညာလေးဖြင့်အယယူလိုက်ကြစမ်းပါ။ဒီလိုပြောရမယ်။အဲ့ဒါရရလို့ရှင်ဟောတဲ့အသေးတက်တွေလည်းခင်ဗျားတို့မရှိတော့ဘူး။ ကိုယ်စီအသေးစီလည်းမရှိဘူး။အပယ်လေးပါလဲမရောက်တော့ဘူး။မကြတော့ဘူး။ဘာမှန်တယ်ဘာမှန်ဟိုတွေကကျွတ်တို့ခင်ဗျားတို့နဲ့ဆိုင်သေးရဲ့။အဲ့တော့ဒေကောင်းပါလားဒီအရလေးဖြင့်သက်ချဖုန်းကြီးပြောတဲ့အတိုင်းဒုက္ခတွေချုပ်ရသိတဲ့ညာနေဖြင့်ချုပ်ရသိအောင်တော့လုံးပါပဲချုပ်ရသိအောင်တော့ဖြင့်လုံးပါပဲဆိုတဲ့စိတ်မင်းတို့ရောက်ကြရတဲ့ကမွေးကြအောင်ကွာ။ဒင်းကြလား။ ဘယ်ညာရအောင်ယူရပါတော့မလဲ။အဲဒုက္ခနိယရေဒုက္ခိဆိုရနေညာနံပြည့်တဲ့ညာ
အဲဒီဒုက္ခကြီးထုတ်ရကိုသိတဲ့ဉာဏ်နဲ့ရှင်အရယူလိုက်ရလေရှင်အိုဒအသေးဒအကုန်ပြအပယ်ဆင်းရဲနဲ့အကုန်လွတ်ဒါကတိုက်ပလတ်ဖောင်းအိုရသေးဒတွေအကုန်ပြပြီနော်အပယ်ဆင်းရဲနဲ့တခါလေးလွတ်သွားပြီနော်ဘယ်တော့မှမတွေ့ရတော့ဘူးအပယ်ဆင်းရဲသူတွေနဲ့ကျတဲ့နဲ့လွဲပြီးသားဖယ်ပြီးသားမဖြစ်သေးဘူးလေအဲတော့သင်္ကြန်ကြီးပါမတူတူလူစုတွေကအင်းဒုက္ခကြီးထုတ်ရသိတဲ့ဉာဏ်လေးတော့ဖြင့်အရယူလိုက်မှာပဲအရာယူလိုက်မှပဲဆိုတာသဘောကျ။ဗာလေးအရာယူကြ။အဲဒုက္ခကြီးဆက်ရကိုသိသောဉာဏ်ကလေးကိုပြန်အရာယူလိုက်ကြတော့ပါ။ဒါလည်းအရာမယူတော့ချင်းပြန်ခင်ဗျားတို့ဒီဉာဏ်လည်းမရှိတော့ဘူး။ဒုက္ခတွေကြီးတို့။ဘောဒုက္ခတွေတို့လိုက်အသေးဒုက္ခတွေတို့လိုက်အပယ်ဒုက္ခတွေတို့လိုက်ဘာကြောင့်လဲဉာဏ်မရှိလို့။မဆဲနိုင်ဘူးလား။ဒါဖြင့်ဒီဉာဏ်ဘလို့ရေးကြည့်တယ်ဆိုတာပြောလိုက်ကြ။ဒါဖြင့်ဓမ္မတော့လုံလင်းလူလာတောင်းတာပြောလင်းချက်ကြီးနဲ့တရားနာနေကြတာဒါဟာအရေးကြီးလို့ရတယ်ဒါအရေးကြီးလို့ရပဲဆိုတဲ့ဓမ္မတွေသိချာမှတ်ပါအေးမမညာလူကြီးတွေသဘောကျလားဒုက္ခတွေဆွေးရလို့သိတဲ့ဉာဏ်ကလေးကိုမင်းတို့ဒီနေ့ညဘာလို့อ่ะအရယူရမယ်ဒုက္ခတွေဆွေးရသိတဲ့ဉာဏ်လေးအရယူကြစမ်းပါဒီအရယူတဲ့ဉာဏ်လေးသိဓမ္မတို့ခင်ဗျားတို့အိုအသေးလေးပြတ်မယ်ပြတ်မယ်အပယ်လေးပါနဲ့လည်းလွဲမယ်ဆိုတော့ဘာလို့သေးလဲဘာမလို့လဲဒါဖြင့်ဒီနေ့တို့ဒီညာကိုဖြင့်မှတ်မိအောင်နားမယ်နားပြီးအိမ်ကြတဲ့ဒီညာမရရအောင်ကျူးစမ်းမယ်ဆိုလို့ရှိရင်ဖြင့်ဟိုမှလည်းမကြောက်ပါဒီမှလည်းမကြောက်ပါအပယ်ကြမှလည်းမကြောက်ပါဒါတွေဒီနေ့တွေနဲ့ကွဲပွားနေရမှလည်းမကြောက်ပါအလုံးစုံကုန်ပြီးတာဆိုလို့ကြောက်เสียလန့်เสียရှင်းရတာဘူးသိနေအကုန်ပြတ်ထွက်ပြီးတဲ့ကလားအကောင်းကြီးနဲ့ကျုံရတော့မယ်ဆိုတော့သေချာမှတ်ကြပါဒါဖြင့်အကောင်းကြီးကျုံညာလို့ရှင်းပြန်တရားဓမ္မတွေဘယ်ညာရဖို့ရည်ရှိနေတော့အေးဒါမှတ်တာဒုက္ခနေရတဲ့ညာလားဒုက္ခနေရတဲ့ဒုက္ခကြီးဆုံးရမယ်ညာနံသိတဲ့ညာသိဓမ္မရည်သိဓမ္မရည်သိမိုက်ကမြည်သည်ဟောသည်ဖြီးဝါအိုတဲ့အသေးတက်ကိုကျန်နိုင်တဲ့ဉာဏ်မြင်သည်ဖြစ်သည်ဝါတရေတွေဘုနာသည်အပယ်လေးပါးဤသို့ဆင်းရဲတော့မှလည်းလက်မြောက်နိုင်တဲ့ဉာဏ်မြည်သည်ဟောသည်ဖြစ်ဆိုတော့ဖြစ်စီဒီဉာဏ်ရကိုရည်ရှိအာရမဂရမကဒီဉာဏ်ရည်ရှိဆုံးမယ်ဒီနေ့ပြောမယ့်ဉာဏ်အရေးကြီးဆုံးရဖို့လိုတဲ့ဉာဏ်ပဲအဲ့ဒါဖြင့်ဒါရယ်တဲ့ဒီဃာရမတွေပြောဖို့ဆိုဖို့ဘုန်းကြီးပြောတဲ့အတိုင်းသာဃာရမတွေကကျင့်ကြံကြလေကျင့်ဒီညာရမှာပဲဒီညာရမှာပဲခင်ဗျားတို့အေးဆွေးစီနေဖို့ပေါ့ဒီညာမရသေးလေကျင့်ဩရင်ခက်သေးတယ်ဆိုတော့လာလိုက်ဒီကံဤဖြင့်ခက်သေးတယ်ဆိုတာမလာဘူးလားလာရမယ်ပြီးတော့လည်းဘယ်သွားရမှာမသိလို့ခက်သေးတယ်ဒီခက်တယ်အကုန်လာအောင်အဲ့ဒါဘုန်းကြီးတို့ကဓမ္မတွေနဲ့ဒီညာရတဲ့အခါကျတော့အိုးနဲ့အပင်နဲ့လည်းအဆက်ပြားအပေလေးပါနဲ့ဘယ်တော့မှမဆက်စားအဲ့တော့စကားတွေကိုခဏငါအကြောင်းကြီးထည့်ပြောလို့လူသေးတယ်။ဒါဖြင့်အောင်းနေတော်မပိုင်းတဲ့သိက္ခာမတရား။သိက္ခာမတရားပါပဲ။ဒါကရောရှာကိုရာဘကြီးပြောတာကသေသေးချာချာမှတ်ကြပါ။ဒီတရားမျိုးကနိဗ္ဗာန်ရပါလိမ့်ဆိုတဲ့တရားမျိုးမဟုတ်ဘူး။ဒီနိဗ္ဗာန်မြင်ကြည့်ရမယ်။အခုရာဘကြီးပြောတဲ့ညာနဲ့သေသေးချာချာကိုကြည့်ရမယ်။သဘောကိုသိအောင်ခင်ဗျားတို့ကနားရမှာ။နာပြီးတော့မှအိမ်ကြတော့ခက်မမြင်မြင်အောင်ကြည့်မယ်ဒုက္ခကြီးချုပ်ရဘူးမမြင်မြင်အောင်ကြည့်မယ်ဆိုပြီးဒီညာနဲ့အလုပ်လုပ်ပါမှာဘုရားရှိတော်ပြီလက်ရှိစုတောင်းနေဖို့မဟုတ်ဘူးဒါနဲ့တခြားစီဒါနဲ့တခြားစီအဲ့ဒါကအခန်းရဲ့ရှင်းထုတ်တောင်းရင်ရတယ်ဆိုတာရှင်းထုတ်မှတ်ထားတာအခုခွန်ကြီးတို့ဘုရားသေးတယ်နဲ့တည့်ရိုက်ဘေးဆရာဆရာဆေးလိုက်တော့လုံးမရမယ်ကဖြစ်တယ်တောင်းလို့မရလုံးမရမယ်ရှင်းမလားဒါရင်မယုံရင်အခုဟောပါလိမ့်မယ်အခုဟောတဲ့အခါကျတော့ဩလုံးမရမှာပါလားဒုက္ခကြီးဆက်ရသိတဲ့ညာလေးကလုံးမရမှာပါလားလို့ဆိုတာဘုန်းကြီးရှင်းပြပါလုံးမရမှာဆိုတော့ကဲဘုရားဓမ္မရေဒုက္ခကြီးဆက်ရသိတဲ့ညာလေးပြီးတော့မယ်ခရီးဆိုင်ငါးထောင်ခရီးဆိုင်ငါးထောင်တကယ်တိုက်ရေးကြည့်လာပြီဒီနေ့ရေးဟာအင်းဗတ္တံလေးအားလုံးသူနဲ့မတွေ့ခဲ့လို့ဩရိနာရေသေးရေမွဲရေကွဲရေရှင်းရေမြေဘွဲရေဒါမှ
ဘယ်တော့မှဆိုချက်ခဲ့ရတာဟဲ့ဒီကဒီတစ်ခါချင်းဘောရအနာရအသေးရအမောရအကွဲရတည်းအပေရဆိုရဲဆင်းကြီးစွာတွေနဲ့လည်းအကုန်လွတ်ရမယ်ခိစ္စဖြစ်နေသောကြောင့်ဉဏ်ကိုဖြင့်အယယူမှကောင်းမဲ့ဉဏ်ပဲလို့ဆိုရသေးချာစိတ်ထဲမှာစွဲ့တယ်မြင်မြတ်မှတ်ထားမှာဒီဉဏ်ကအရေးကြီးတဲ့ဉဏ်ဖြစ်နေတယ်လေအဲ့ဒါပြန်ကြရမှာဒီဉဏ်ကိုပြောတော့မယ်ဒီဉဏ်ပြောတော့မယ်ဆိုရဲချင်းဖြင့်ဒါရမလို့အဲ့ဒါကနေမှရှိရစိတ်အိမ်မှာမနေ့ကကမင်းစားတဲ့စိတ်ကလေးဟဲ့လားကမင်းစားတဲ့စိတ်ကလေးရှိသေးရလားလို့မေးလို့ရှိရင်အိုးပဲရှိနေပါ့ကမင်းစားတဲ့စိတ်အခုတရားနာနေတဲ့စိတ်ရှိနေတာဘောဗျာမနေ့ကကမင်းစားတဲ့စိတ်ညနေကကမင်းစားတဲ့စိတ်ရအခုပဲပါလာလိမ့်မယ်ပါကြရဲ့ဘာရောအော်စိတ်ကလေးကပြက်တယ်ပြက်တယ်ရှိတယ်ဆိုတာသဘောကျအောင်ဟုတ်ပြက်ရှိတဲ့အိဋ္ဌာလေးပါလားအဲ့တော့ဘယ်တော့မှလေခင်ဗျားတို့စိတ်ကလေးတွေခင်ဗျားတို့တဏ္ဍာမှာရှိတဲ့စိတ်ကလေးတွေဟာပျက်စီးပျက်စီးပြီးနေတာမှတပါဘာမှမရှိဘူးပျက်စီးပျက်စီးနေတာပဲပေါ်လာလိုက်ပျက်စီးလိုက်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 မတူတော့ဒီလိုပဲနေလိမ့်မယ်တက္ကသိုက်ဒီလိုပဲနေမှာပဲမနေရောက်ကြတဲ့ဘက်ကဟုတ်ဒီတိုင်းပဲနေတာပဲအဲ့ဒီဟာလေးတွေဒီပြေကြရမယ်တော့ပေါ်ရစိတ်ကိုသာနောက်ကညာနဲ့လိုက်လိုက်ကြည့်ပေါ်ရစိတ်ကိုညာနဲ့လိုက်လိုက်ကြည့်ပဲစိတ်ပေါ်ပေါ်ကြီးကုသစိတ်ကလေးလုံးနဲ့မင်းနဲ့မေတ္တာဘုရဲ့စိတ်ကလေးလုံးနဲ့မင်းနဲ့ဘာမှမငဲ့နဲ့ဒါရီအပေရောက်သွားတော့ပဲရောက်သွားတော့အမြဲတမ်းစစ်စစ်အဲ့ကလေးအမြဲတမ်းစစ်ဆဲလိုက်ပြီးသုမဖြင့်ဃာရမတွေမရှိဘူးပြတ်သွားပြီမရှိဘူးပြတ်သွားပြီမရှိဘူးပြတ်သွားပြီဆိုတာကလည်းလမ်းမှာပဲမလာလေဘူးလားအဲ့တော့ကြာတော့ဒကာဓမ္မတွေကရှုပါများပြီလားတော့ဒါရီကမရှိဘူးပြတ်သွားပြီမရှိဘူးပြတ်သွားပြီမရှိဘူးဒုက္ခရောက်သွားပြီမရှိဘူးဒုက္ခရောက်သွားပြီလို့ဆိုရတာခင်ဗျားတို့ကြမ်းကြည့်တိုင်းကြည့်တိုင်းသူရှိတာတွေ့ရမှာလားမရှိတာကြီးတွေ့ရမှာမရှိတာကြီးတွေ့တဲ့အခါကျတော့ဓမ္မတွေကဖြစ်ပေါ်တဲ့တရားလေးကိုညာနဲ့ကြည့်လိုက်တိုင်းမရှိတာကြီးတွေ့ရတော့မရှိဒုက္ခမရှိပြီဒီလည်းမရှိဘူးဒုက္ခရောက်သွားတာပဲဟုတ်လားအဲ့ဒါရီတွေ့ပြီးဒီကလာနေတော့ကြာတော့ဒကာဓမ္မတွေရှိပါများပြီဒါရီကြီးပါများလာတဲ့အခါကျတော့ကိုယ်စိတ်ဆိုတာမရှိတော့ကိုယ်စိတ်ကလည်းရှိသေးတယ်ဘယ်ကိုယ်စိတ်ကလည်းရှိမလဲဘုန်းကြီးဒကာဓမ္မတွေစဉ်းစားကြည့်လိုက်တော့ပေါ့ကြည့်လိုက်ခါရှိသေးတယ်ခေါင်းကကိုယ်စိတ်လို့ထင်တဲ့စိတ်ကလေးကကြည့်လိုက်ခါရှိသေးတယ်မရှိတော့ကြည့်ရတာအကွက်စိတ်ခုတ်သေးရတာကွက်စိတ်မဟုတ်တော့ပါဘူးတဲ့ကွက်စိတ်မဟုတ်တော့ပါဘူးတရားဓမ္မတော့ကွက်စိတ်မဟုတ်တော့ပါဘူးအင်းကွက်စိတ်မဟုတ်တဲ့အခါကျလို့ရှိရင်ဖြင့်ဩမိမိတဏ္ဍာန်ပေါ်လာတဲ့စိတ်ကလေးကဘယ်စိတ်မျိုးကောင်းတဲ့စိတ်ဖြစ်မကောင်းတဲ့စိတ်ဖြစ်ဖြစ်အိဋ္ဌဖြစ်ဖြစ်မေတ္တရိယဖြစ်ဖြစ်သီလမေတ္တာဆိုတဲ့ငိုက်တဲ့စိတ်ဖြစ်ဖြစ်ဆက်ဆက်ပြေးတဲ့ဥဒိစ္စဖြစ်ဖြစ်အင်းဒါလေးတွေဟာကြည့်လိုက်ညာနဲ့ကြည့်လိုက်ညာနဲ့ကြည့်လိုက်ညာနဲ့ကြည့်လိုက်တော့မနေ့ရက်ကျတဲ့ဘက်ကရှိသေးရတာရှိပါဘူးမရှိတော့အင်းဒါရီရမရှိတာဒီကားလဲဆင်းရဲတာပဲဆင်းရဲတာဒုက္ခမရှိတာပါလားဆင်းရဲဆင်းရဲတာပါလားဒုက္ခပါအင်းဒါတက်ပြတဲ့ဒုက္ခပါလားတက်ပြတဲ့ဒုက္ခတခါတည်းရဘာဒုက္ခပါလဲတက်ပြတဲ့ဒုက္ခအေးတက်ပြတဲ့ဒုက္ခတက်ပြတဲ့ဆိုတာဘာပါလဲမလို့မေးလိုက်ရှိရကပြောက်သွားအေးတက်ပြတဲ့ဆိုတော့ရှိရကပြောက်သွားအင်းဒါရီကဒုက္ခလေးပါလားလေကြည့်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 ပြီးကြည့်ပါများလားတော့သူ့ကိုပဲနဲ့ကြည့်ရတာဒကာရမတွေယုံပုံရင်းွက်ပြီးမလာဘူးလာပြီဒါပြင်ဒုက္ခလေးလာတော့ယုံပုံရင်းွက်ပြီးကြလာလားဆိုရတော့ယုံပုံရင်းွက်ပြီးကြလာလာတဲ့အခါကျတော့ရှင်ပြဒါရီကအင်းအကုန်ပဲဒုက္ခကြီးရောက်နေတာကြီးပဲညာထဲမှာမြင်ပေဘူးလားမြင်ပါရဲ့ဘယ်စိတ်ပေါ်လာလဲကြည့်လိုက်ဒုက္ခရောက်ပေါ်တယ်ဘယ်တရားပေါ်လာကြည့်ရင်ဒုက္ခရောက်ပေါ်ပြန်ပြီဒုက္ခရဲ့ရင်မြင်မနေဘူးလားအဲ့ဒါဒုက္ခရဲ့ရင်မြင်ပြီးခါလာနေပြီဆိုမှပြန်ဇာရတိညောမုံကြီးငွေဆိုတဲ့ညာနေလားမလို့ခြင်းနဲ့ညာတခါတည်းပေါ်လာမလို့ခြင်းနဲ့ညာပေါ်လာမလို့ခြင်းနဲ့ညာပေါ်တော့မယ်ဆိုလို့ရှိရင်ဘုရားဓမ္မတွေကမလာအဲ့ဒီအပြက်ခင်ဗျားတို့မြင်ကိုမြင်တော့တော့ဖုံးသွားတာလေကိုကျေးဇူးမမြင်တော့မှန်ပါရဲ့မလို့ခြင်းနဲ့ညာနဲ့လာရောဒကာဓမ္မတို့ရှုပါများတို့မလို့ခြင်းနဲ့ညာနဲ့လာပါရောတခါလေဒီဒုက္ခတွေက
ဒီနေရာကိုနေငါမဲရပါအခုမရှိဘူးဆိုတဲ့ဥစ္စာအခုမရှိဘူးဆိုတာစဉ်းစားကြည့်ပါခင်ဗျာအမဲရမရှိဘူးပြောတာတစ်ခုရှိနေတယ်ဒီနေရာမရှိဘူးလားအမဲရမရှိဘူးဆိုတာဖြူရှိမရှိဘူးလားဒီနေရာကိုနေငါကြည့်လိုက်တော့အမဲရှိတယ်ဒီနေရာဆိုတာအဲ့ဒါရှိနေပေါ့ကွာဟုတ်လားဒီနေရာကြည့်လိုက်ရင်ဒီနေရာဘာတွေရှိနေလဲဥစ္စာကြီးဖြစ်အဲငါကအမဲပြောက်သွားလို့ဒီနေရာဖြူဆိုတဲ့ဒုက္ခကြီးမရှ
ကဲပဲမင်းအရလောက်နေဒီဒီဘောနေတဲ့ကြောင့်ဒီတွေ့ရတယ်ဟုတ်ကလားဒုက္ခရေရှာမနေတော့ဘုရားဆိုလို့ရှိရင်မင်းတို့မပုံနေတော့ဒါကတည်းဒုက္ခရေရှာမနေတော့ဘူးဆိုလို့ရှိရင်ဖြင့်မပူကြနေတော့မှဒီလိုလူတွေရှင်ရမတဲ့ဒုက္ခတွေချုပ်ပါလိမ့်မယ်အဲ့ဒီရှင်ရမတဲ့နဲ့ချုပ်သွားလိုက်ရှင်တဲ့ဓမ္မတွေကမပူနေတော့ဒုက္ခချုပ်ရမြင်နေရှင်ငါမဲ့ရပြီလို့ဆုံးပြေစေချာရင်းနေပါဒုက္ခရေချုပ်ရကိုမြင်နေတဲ့ပုဂ္ဂိုလ်ကဆိုကြမယ်အဲမဲရတယ်မဲရတယ်အသူများပြောမှတ်ပါဘူးကိုယ်တိုင်သိရပါလေအေးမဟုတ်သေးကိုယ်တိုင်သိရတာနော်မှန်ပါဗျာဘလောက်ဘုဒ္ဓံတော့ကသူကဘုဒ္ဓံပါအေးအမှန်တန်ဘုဒ္ဓံတဲ့ဃာရမတို့အမှန်တန်ဘုဒ္ဓံတဲ့ဆရာတော်ကြာဒါဖြင့်ဒီဒုက္ခတွေကိုကြည့်နေမှဒီဒုက္ခတွေကိုဉာဏ်ကဖြတ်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 ပြီးကြည့်ရမှတဲ့ဉာဏ်ကဖြတ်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 သွားတော့ဒုက္ခဆုံးမှနိဗ္ဗာန်ရှိတဲ့ဥစ္စာကိုဒုက္ခရှိဒုက္ခရှိတဲ့ဥစ္စာမြင်ပါတော့သူ့ဆောင်းအောင်လိုက်ပါဗျာဟုတ်ကဲ့လားသူ့ဆောင်းအောင်လိုက်လို့ရှိရင်တော့ဒုက္ခမတွေ့ရဘူးတွေ့ရမယ်တရားဓမ္မတွေဟုတ်လားဒီအချုပ်ကြီးချုပ်ဒီနွယ်တွေဒီပဲဖြားနေတယ်အားကြီးချုပ်တယ်ဒီအချုပ်ကိုဆောင်းအောင်လိုက်လိုက်လို့ရှိရင်ဒီနွယ်ပင်အမြင့်တော့မတွေ့ဘူးအဲ့ဒါလည်းတော့အချုပ်ကိုအချုပ်ကနေပြီးလိုက်လိုက်ပြီးဆင်မပြန်ရှင်းရင်ရေတော့မြင့်တော့မတွေ့ဘူးဒီမှာလည်းတရားဓမ္မတို့ဒုက္ခတွေကိုကြည့်ကြည့်ဒီနိုင်လေကြည့်ဒီပြဒုက္ခရင်ကြည့်ကြည့်ပဲ။ပေါ်ရင်ပေါ်ရင်ပဲစိတ်ပေါ်လာလားကြည့်ဘယ်ဟုတ်ပေါ်လာလားကြည့်ဘယ်ဝေဒနာပေါ်လာလားကြည့်ကြည့်လိုက်တဲ့ဓာရီဒီကားလေဆိုလို့ရှိရင်ယောမုံညင်းွေသွားပြီ။လူလည်းမလို့ရှင်တော့ဘူးဆိုတဲ့ညာနဲ့လာရသူချုပ်။သူချုပ်တော့သူမြင်နေရလား။ဒုက္ခရှင်ဒုက္ခကိုမမြင်တော့ဘူး။ဘာမြင်တော့။ဒီကားရင်ဒုက္ခကဘာသစ္စာတော့အဲမြင်တာကအဲ့ဒီခါကျတော့ဒကာရမရသနာမာတဲ့နေရတာဆိုတဲ့နိဗ္ဗာန်နဲ့ရှုနေတဲ့မဉ္စဒီတစ်ခုပဲကြံရတော့ကြံတဲ့သမှုရိယတွေဒုက္ခတွေမရှိတော့ဘူးရှိသေးရလားအဲ့ဒီကြောင့်ဒကာရမတွေဘောကြရှုကြလိမ့်မယ်ဆိုတာဘောကြနေတာဖြင့်ဒကာရမတို့ဒီနိဗ္ဗာန်ဆိုတဲ့အကြောင်းကိုဒုက္ခနေရတဲ့ညာနာလေးတလုံးပြောရမယ်ဆိုလို့ရှိရင်အမှန်တမ်းမှလည်းသိမ့်မွေ့တယ်ဗျာအမှန်တမ်းလည်းခက်တဲ့တရားဖြစ်နေတော့ဥပမာနဲ့ပြမှာသာလေဒကာဓမ္မတွေဘုံဘုတ်ထင်ရှားဘုံဘုတ်ထင်ရှားတယ်နော်မထင်ရှားဘူးခဲဒါဖြင့်တော်ရွှေလက်မှာဟုတ်လားတစ်ချိန်လက်မှာတဲ့သွေးစုနာဟုတ်လားပောက်တယ်ဆိုလို့ရှိရင်သေစနာပောက်တဲ့အခါကျလို့ရှိရင်ဒီနာဒီပောက်ပြီးဒီကရနာရကြနာရကြဒီတော့ရနာရနာရတရားပါတော့ဆန္ဒအနာလို့ပြောဟောတော့ရှေဝေကြည့်လိုက်တာအဝေကြည့်လိုက်တာဒီညာနာပေါ့နေတယ်ဒီညာနာပေါ့နေတယ်ဟုတ်တယ်တဏှာရနာနေတာပဲဆိုတော့တဏှာရနာနေတာပဲဆိုတော့သူဒီနေရာကြီးနေလို့ပြောဟုတ်ကဲ့ဒီနေရာသူကြီးနေရမရှိဘူးဒီနေရာကြီးနေတယ်တဏှာရနာနေတာပဲဆိုတော့ဒုက္ခကြီးမြင်မနေဘူးဥပမာတော့ဥပမာနောက်ကြတဲ့သုံးရက်ကြတဲ့ပြည်လေးရထက်ပြီးပြည်လေးကတခါလေးရမဲရောက်ပြီဒီကလာအတဏှလေးတွေပြည့်ပြည့်တက်လာတော့အသားလေးရတယ်ငကိုကဒီနေရာမှာဒီရှိတဲ့ပတ်ပင်နေတဲ့နေရာလေးလေအကုန်ပြည့်သွားအကုန်ပြည့်သွားတဲ့အခါကျတော့ဒေရှိဘာဘယ်နဲ့နေသေးတုံးပေးတော့ဘယ်နဲ့ပြောပါကျောက်သွားပြီကျောက်သွားပြီဒါပြောတယ်သူကဒီလည်းမဟုတ်ကျောက်သွားပြီဆိုလို့ပြောရဲ့ဘာတော့အဲကျောက်သွားပြီဆိုရင်ဒီလည်းမဟုတ်ပဲတဲ့ကျောက်သွားပြီဆိုတော့ကဒီလည်းမဟုတ်တဲ့ဒီနေရာလေးပြောအနာပါတော့လည်းအနာပြဆန်းဆိုတော့ဒီလေမောင်းတဲ့ဒီနာထိုးပြတာပဲဟုတ်ကဲ့လားအနာပြဆန်းပါတဲ့ဆစ်ဆဲဖြစ်စေကရုဏာမေတ္တာရှိတဲ့ပုဂ္ဂိုလ်ပဲဖြစ်စေပြဆန်းမအောင်ဒီနာဘယ်နဲ့များနေတဲ့နာတို့ဆိုတော့ဒီလေမောင်းထိုးပြပြီဒီနာနေရာလေးညွန်ပြတာပဲဒီတိုင်းမနေဘူးလားဒီတိုင်းနေတာကဩဒုက္ခဒုက္ခလို့ကိုယ့်ကိုယ်ကမသိဘူးလားနောက်ပြောက်သွားတဲ့ခါကျတော့သရုပ်ပြတက်ပြီးချက်သွားတဲ့ခါကျတော့အနာရှိသေးလားလို့မေးတော့ဘယ်ရှိရမလဲပြောပြောလက်မောင်းကြီးလည်းရှိရနေအနာမရှိဘူးပြောပြန်ပြီဟုတ်ကဲ့လားအဲ့ဒါကဒုက္ခမရှိဘူးပြောလိုက်တယ်ဘာကြဲဘာမရှိတာပြောဒုက္ခမရှိဘူးလို့ပြောတယ်ငကိုယ်တော့မရှိတော့ငါလည်းဒီလက်မောင်းတဲ့ဒီဒုက္ခဒုက္ခမရှိဘူးပြောပြန်တာပါဒီလက်မောင်းတဲ့ဒီဒုက္ခအမှားလေဟုတ်ကဲ့လားဒီလက်မောင်းတဲ့ဘာရောအေးဒီလက်မောင်းတဲ့ဒီဒုက္ခပဲရင်းမကြအဲ့ဒါမဆက်သေးအနာပြောက်တာနဲ့အနာပေါက်တာနဲ့ထူးတယ်ဒီနေရာပဲဒီနေရာပါလေအနာပေါက်တော့ကဒီနေရာဒုက္ခနောက်ဒီဒုက္ခတွေနဲ့ချုပ်ငြိမ်းယုံသိမ်းတော့ပါရောဝါပြောက်ပြတ်တော့ဒီနေရာဘာရောက်လဲ
จีสันจีสันจบกังกงดีเลยแล้วมองจีสันกังกงดีเลยครับแล้วได้ดีเลยพี่วันดีเลยพี่วันอะไรที่นี่อะไรมั้งจ๊ะไอ้เนาะทำไมอะไรขนาดกูเรามาดูการีพิจิตรีนี่ดูการีดีขนาดกูเรามาน้าจ๋าเลยดีขนาดกูเรามากูไปดูการีมีอะไรมันยังเอาวารีมีอะไรเรื่องสุริยันฉันอะไรแบบมีอะไรอันนั้นเบาตาทำมีอะไรเบาตามีอะไรไอ้เนาะပါဒာမြင်တာကဒုက္ခသစ္စာ။ယက်တာမြင်တာကနိရောဓသစ္စာ။ဟုတ်လား။အနာပေါက်တာကဒုက္ခသစ္စာ။ယက်တာကနိရောဓ။အေးပြီးတော့မှမြင်တာနဲ့တွဲ။ဟုတ်လား။အနာပေါက်တာကဘာရော။အနာပြောက်တာက။အဲ့ဒါနိရောဓသစ္စာနဲ့ဒုက္ခသစ္စာဆိုတော့ခင်ဗျားတို့နေရာပြရတာဒီနေရာမှာပဲ။အနာပေါက်တော့ကဒီနေရာ။အနာပြောက်တော့ဟာခင်ဗျားတို့ဖြေရုံနဲ့မပြီးဘူးဝန်းနဲ့မှသဘောကျဘူးသိရေးကြည့်တာသဘောကျဘူးသိရေးကြည့်တာပဲဒကာသားရေအဲ့ဒီရေးကြည့်တယ်မှတို့လိုလိုကြည့်တယ်အဲ့မှာမင်းနဲ့မပန်းညင်းတော့ဒီနေရာပောက်တယ်နော်ပြောက်တော့ပါအဲမင်းတို့ရှူရင်မှတ်တယ်နဲ့နိဗ္ဗာန်ပေါ်မယ်ဆိုတာသဘောကျရှူတော့ကဒုက္ခတစ္ဆာရင်းမြင်နေတော့လားဒီခန္ဓာနောက်ရှူရင်မှတ်တယ်နဲ့ဒုက္ခရင်းမြင်လာတာသာဂာရီဒုက္ခကိုမြင်တာအနာပြောက်တာကလဘောင်းရရှိရပဲအဲ့ဒါခန္ဓာရှိတဲ့နိဗ္ဗာန်ကတော့ဒီတိုင်းနဲ့နေရမယ်ဖြစ်ဖြစ်သဘောကျသဘောကျခန္ဓာရှိတဲ့နိဗ္ဗာန်ကတော့ကြောင်းနေနေရတာမကြောင်းနေဘူးဒီတိုင်းပဲသွားရမယ်ဒီခန္ဓာကြီးကအကုန်ပြောက်သွားလိမ့်မယ်လို့ငါမဆိုလို့ဘူးသိမိပြီလားသိပါဘောက်ကံနဲ့ပြောက်တာပဲထူးခြားမယ်သိမလားဘယ်လိုထူးခြားမလဲသိကြလားဘောက်ကံနဲ့ပြောက်တာပဲထူးခြားဘောက်ကံဘာသစ္စာတော့ပြောက်တာပြောတာနေရာများပြားတယ်ဒီနေရာပဲဒီရှိတဲ့နေရာမှာပေါ်ရမယ်ဒုက္ခတွေတော့လည်းရှိတဲ့နေရာမှာပဲဒုက္ခတွေတာပဲနောက်ကျတော့ဒီဒုက္ခတွေဆုံးသွားတော့ရှိတဲ့နေရာမှာပါတယ်ရှိတဲ့နေရာမှာပဲဒုက္ခတွေရမယ်အမှန်မှန်ရှိစေတယ်နိဗ္ဗာန်သိဝေဒနာမသိပါဘူးငနေကကြီးရှိတဲ့နေရာကဒုက္ခမတွေ့သေးလို့ရှင်ဖြင့်ရှိတဲ့နေရာမှာနောင်ဒုက္ခပေါ်ဖို့အရေးဘယ်တော့မှမတွေ့နဲ့ဒါကြိုက်ရှိတဲ့နေရာမှာဒုက္ခတွေ့မှာနောက်ဒုက္ခပြောက်တဲ့ဒုက္ခကိုတွေ့မှာရှိတဲ့နေရာမှာဒုက္ခမတွေ့တဲ့ပုဂ္ဂိုလ်ဟာဒါဖြင့်ဒုက္ခသစ္စာမြင်မှတာပဲဟုတ်လားနိရောဓသစ္စာမြင်မယ်ဒုက္ခသစ္စာမြင်ပြီးမှသာရင်ဘာမြင်မလဲဒါဖြင့်ဒကာရမတွေဒုက္ခမြင်အောင်လဲရှုမှုရှိမှမြင်မှာနိရောဓမြင်အောင်ရှုမှာပဲရှုတဲ့ဆုံးမှမြင်မှာပဲဒါဖြင့်ဒုက္ခကိုလဲရှုမှမြင်မယ်ဒုက္ခရေးဆုံးဖို့ဒါဖြင့်ရှုမှရမယ်ခင်ဗျာအဲ့ဒီတိုင်းသနာဘကောင်းတော့ဘာတောင်းနေလို့မရဘူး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 ဟေးမင်းရကြတဲ့ဘက်ကသဘောကျမင်းကနေရာတိုင်းနေတာဒါလေးတော့ရပါလေရပါလေတော့ဆက်တော့ဆက်လိုက်ရှင်နေတာပဲကွာပုံစံရှေးရိုးကြီးကရှိနေတယ်ဟုတ်မလားဒါဆိုလည်းအခုတည်တည်ဆန်းဆန်းဥပဒနာညာနဲ့ပါဠိတော်နဲ့ဘယ်ဟောနဲ့ kait ကြီးအောင်ပြောလိုက်တဲ့အခါကျတော့ဩဒုက္ခကိုရှုတဲ့အဆုံးမှာနိရောဓတွေ့မှာကွာဒုက္ခရှိတဲ့ဆုံးမဆုံးသေးရင်နိရောဓတွေ့ပါကြည့်ပါလိတော့ကဒုက္ခနိရောဓဉာဏ်နဲ့ဒုက္ခနိရောဓဒုက္ခဤအဆုံးကိုကြည့်ဤမြင်သောပုဂ္ဂိုလ်၌ဉာဏ်နံသိသောဉာဏ်ဤဒုက္ခကြည့်နေအောင်မယ်တဲ့ဒုက္ခကြည့်တဲ့ဆုံးသွားတဲ့ခါကျတော့နိရောဓနိဗ္ဗာန်တွေ့မယ်တဲ့ရှင်းမလားဒါဖြင့်ဒုက္ခမရှိတဲ့ပုဂ္ဂိုလ်နိရောဓဆိုတဲ့နိဗ္ဗာန်တွေ့နေမှာဒါဖြင့်မင်းတို့သည်နိဗ္ဗာန်ထူကောင်းတဲ့ဝေးလေရဲ့ဆိုတာသဘောကျ။သဘောကျပြီ။ဒုက္ခချက်ချက်ရှိပေးဖို့ရည်ရှိတယ်။ဒုက္ခချက်ချက်ရှိပေးလို့ရှိရင်ဖြင့်ဘုန်းကြီးတွေဓမ္မရှင်နိရောဓပြုမှာပဲ။ရှင်းမလား။အေးဒါဖြင့်ဒါကြောင့်ခင်ဗျားတို့ခန္ဓာကိုယ်ကြီးဟာဘာနဲ့တူတုံးလို့မေးတဲ့အခါကျတော့ရှင်းတယ်။ဝိသဗုဒ္ဓဒုက္ခတသရဏအမတ္တထောပရိသမဏမပါဠိတော်။ဝိသဗုဒ္ဓဒုက္ခတသရဏအစိတ်ဒီရှိနေတဲ့သစ္ပင်ကြီးနဲ့တူတဲ့ဒုက္ခသစ္စာကိုမြင်သဖြင့်လာတယ်အမတ္တထောဩအစိတ်တွေကျင်းလာတာကဘုံမသိမြင်နေတဲ့နိဗ္ဗာန်ပဲလို့ထင်လာခြင်းတည်းပဲနဲ့နိရောဓမြင်တာပဲဒါဖြင့်ပထမကဒုက္ခသစ္စာအစိတ်ကိုမြင်နေတယ်ဒီအစိတ်တွေကုန်ချုပ်ငြိမ်းရုပ်သွင်းသွားတော့မှဩခုဖြင့်ကျမ်းပါပဲစမ်းတာပဲစိတ်တွေဟူပြီးမရှိပဲဘူးငွေစိတ်တဲ့နေတာငွေစိတ်တွေမရှိတော့ဘူးဆိုရင်ကျမ်းပါပဲ
ါတာဘယ်အသာကြောက်ဆရာကောင်းပါလဲဥပါဒဏ်အသာကြောက်ဆရာကောင်းနော်အဲ့ဒါဓမ္မရေကကိုမသိသေးခင်တော့ဖြင့်တဏှာကကြောက်နော်သင်္ချက်ကသာကြောက်ဆရာကောင်းတဲ့ကရိမ့်ပြီဘာရောဒါပြန်ဥပါဒဏ်ကိုဖြတ်ရှင်တော့ခရားကဘယ်လိုပါဠိတော်ဟောလိုက်ကြတော့ဆိုတော့ဒုက္ခသမုဒိညာနာဒုက္ခသမုဒိယဆိုတဲ့သမုဒိယလောဘဒေသသိလိုက်ရင်မင်းတို့ဥပါဒဏ်ပြတ်တယ်ကွာညာနေတာနောက်ကလိုက်လိုက်ကျေတော့ဖတ်တာ။မတူဖတ်တာ။အဲဒါကြောင့်ဆွေတဲ့လူကြီးတွေ၊ဟောမမညာတဲ့လူကြီးတွေ၊မမင်းတဲ့လူကြီးတွေဖြစ်စမသိကြဘူး။ဘာ။မင်းတို့အနာလွန်မှပဲ။ဒါတော့မတတ်နိုင်တော့ဘူးဖြစ်လာတာ။ဖြစ်စမသိလိုက်တဲ့လွန်မကြောင့်မသိတော့ဘူး။ခြေလေးတုပ်ပြီးနှောင်ပြီးဖွဲ့ပြီးဟုတ်လား။ဒါတော့ဘယ်မှာယုံနိုင်ကန်နိုင်တဲ့သဘောလားလေ။အဲဒါပဲရောက်နေပြုံးလို့ဆိုတော့ရင်းနေကြခဏကပဲရောက်ပြုံးသုဘာရံရောက်ပါခြေပြီးတော့ပြီလေကွာအဲ့တော့ဥပါရံရောက်နေတဲ့အချိန်မှာဆရာကောင်းသမားကောင်းနဲ့တွေ့တော့မင်းတို့ဘယ်နဲ့တန်းနိုင်လဲမတန်းနိုင်တော့လက်မင်းချရုံပဲဟုတ်လားဒါကတည်းကမတန်းနိုင်တော့ဘာလို့วะလက်မင်းချရုံပဲတဲ့လက်မင်းချတဲ့အသွားဒီကားလဲဆိုလို့ရှိရင်ရှင်းပြီပေါ့ပဲမတန်းနိုင်ဘူးသိုးတဲ့ပေါင်းရင်ပဲကောင်းတဲ့ပေါင်းရင်ပဲဟုတ်လားသောပိရိကရဥပါဒဏ်နဲ့ဆွဲလမ်းပိရိကရနေတဲ့တွေ့ဘယ်လိုရရဲ့ဘယ်လိုနဲ့နဲ့ဘယ်လိုချင်းချင်းကလေးကျုံရကျုံရဟိုမလောက်နိုင်တာဘာမှမရှိဘူးမလောက်နိုင်တာလည်းဘာရှိသေးလဲမလောက်နိုင်တာဘာမှမရှိအောင်ပဲတပောက်လောက်ဖြစ်လာအောင်ကျင်ကျင်နဲ့နဲ့ရှိလောက်နိုင်တဲ့အချိန်လေးရောက်အောင်တို့သွားမုတ်ထားတာဘယ်လိုလဲအဲဒါအဲ့ဒါဘာမှမသိကြလို့ဒီအချိန်လေးကြီးရောက်ရရှာပါလိမ့်အေးဒုက္ခသမုဒိညာနာဆိုတာတော့ရှင်မသိလိုက်တဲ့အတွက်ရင်းမိဗလားဒုက္ခသမုဒိညာနာဆိုတာဒုက္ခဖြစ်ကြောင်းသိလိုက်ရတယ်မသိလိုက်တာဒုက္ခဖြစ်ကြောင်းလေဖြစ်စမသိလိုက်တဲ့အခါကျတော့တဏှာမသိလိုက်တာကိုဒါပြန်ဥပါဒံတဏှာမသိလိုက်တော့ဥပါဒံကအရှင်တိုင်းလားအရှင်တိုင်းလားတော့ခဏကပြည့်ပြီပေါ့ဘယ်နှမမတတ်နိုင်ဘူးဆိုပြီးခါလာဗုဒ္ဓံတိုင်ပြီးတဲ့ခါလာနေလဲရတော့တာပဲဆိုတဲ့အသေးပဲဥပါဒံလက်ချက်မိတယ်ရိမ့်မိဗလားဘယ်လိုလက်ချက်တော့ဟောဆိုလိုက်တဲ့ဖြင်းဖြင်းဒကာရမတို့ဘိန်းသွားကြည့်ပြန်လဲရကြပေါ်နဲ့မိမကအလိုကျတာလည်းမဟုတ်ဘူးမိမပေါ်မှာလည်းရကြကအလိုကျတာလည်းမဟုတ်ဘူးသူတို့ကကြွားရတာမကြွားဘူးတဲ့ရနေတာပဲခဏခဏလည်းရန်တော့ဖြစ်တယ်ဖြစ်ပေမဲ့လည်းဒီခွဲခွာသွားတယ်လို့မရှိဘူးအလိုမကျတဲ့ဘိန်းနဲ့ပြောဒီနဲ့ပြောပြောနေတာပဲနေဖို့တိုင်းဖို့နေရာမကျတော့သုံးဆွဲများလို့ပြောပြီးရင်ဒီလိုနေတယ်ဘာဖြစ်နေကြတာတော့မေးတော့ဘယ်နဲ့ဆရာ။ဩော်ဒါပြန်ပြောတာပြောရတာဟုတ်ကပြေးမယ်လို့သဘောပြောတာမဟုတ်ဘူး။ဟုတ်လား။ပြေးမယ်လို့သဘောပြောတာမဟုတ်ဘူး။ဥပါရံကဂျိုးကြီးကဒါကလည်းခိုင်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 ဒီရီတန်းတန်းကြီးနဲ့ချီနှောင်တုတ်ဖွဲ့ထားတော့အပြောတာရှိတာဟုတ်ကပြေးမပါဘူး။အပြေးမပါနိုင်ဘူး။ပြေးမိဗလား။သူများပြောလာတော့ခိုင်ရင်ကိုတွေ့လား။ကိုတွေ့ပဲ။မဟန်ကြိုက်တယ်တရားဟောပါမယ်တရားဟောမဟန်ကြိုက်တယ်ဘာကြောင့်တော့မဲစီရှိတော့မှန်တာဟောနေရတာမဟုတ်ဘူးကွာဒါကြေရတဲ့ဓမ္မတို့ဒုက္ခသမုဒိညာဏလေးတစ်လုံးဟာဒီနေ့ပြောလာတော့တဲ့ပထမဘလောက်ဖုတ်တယ်ရှင်းလားဒုက္ခသမုဒိလေးမသိလိုက်တာနဲ့ဒါကြေရဥပါရံကြီးကဓမ္မတွေကိုကျန်တော့ဖြစ်တော့ရောက်အပင်ငယ်တော့လောက်လျှောက်ဆင်းရအောင်သူကမကြိုးစားတော့ဘူးလားကျေကြရငယ်ရမတို့ဘယ်နဲ့မှမတတ်နိုင်တော့ဘူးငယ်ရဲရယ်တွေလည်းမဟုတ်ကြတော့ဘူးခုမှ꿰ရမယ် 꿰ရမယ်ဆိုလို့ရှိရင်မဟုတ်နိုင်တော့ဘူးဒါရင်မြေတောင်မှအကုန်ပဲသုံးကုန်ကြပြီဖြစ်တဲ့အကြောင်းကောင်းပြီပဲဆိုဥပဒဏ်ကတက်ခံလိုက်အပယ်ရောက်တဲ့အကြောင်းတက်ခံမှောက်ထားလိုက်နည်းနည်းဆိုကြလားနည်းနည်းဆိုမတူရဲ့ဖြစ်ကလားဒါငယ်မှမတတ်နိုင်တော့ဘူးဆိုပြီးကြလားတကယ်လို့လင့်ကြိုက်တာရင်းမိလားဘယ်လိုလိုအဲ့ဒါဘာမသိကြလို့ဒီအချိန်လေးဆိုက်သွားပါလေအဲဒုက္ခသမုဒိညာနာဆိုတဲ့ဒုက္ခဖြစ်ကြောင်းလေးပေါ်စားကမင်းတို့ကသိကိုသိတဲ့ညာနည်းကမလိုက်ဘူးမလိုက်လိုက်တော့ခဏကသိတဲ့ကြောင်းကောင်းကြီးပဲဆိုပြီးကြလားဒီဘုရားတော့ရှိပါစီတော့လေအမှန်ဒီဘုရားတော့ရှိပါစီတော့တယ်တကားတိုက်ရှိပါစီတော့မဖူးသွားရမှာရှိမနေနဲ့ရင်းမိကြလားဒီဘုရားဒီရှိလိမ့်မယ်တော့အောင်းမဲ့နေနဲ့ဒီဘုရားပြီးရင်ဒီကိုပြန်ရရှိသေးရမရှိဘူးတခါလည်းအပေသာရောက်ဖို့ရှိတယ်လေအဲဒါကြောင့်ဓမ္မတို့ဒုက္ခသမုဒိညာဏဆိုတဲ့တလုံးကမင်းတို့ကျွန်ဆင်းကလွတ်ကင်းတယ်သဘောဆင်းမှလွတ်ကင်းတယ်ဆိုတော့သိလိုက်တဲ့တရားသိလိုက်တဲ့တရားက
ကျွန်ဘဝမှန်သိတဲ့ပုဂ္ဂိုလ်ဖြင့်လက်ချင်တယ်သိအောင်လုပ်ပါမလက်ချင်လို့ရှိရင်တော့အဲမလက်ချင်လို့ရှိရင်မလုပ်ဘဲနေတကြရတဲ့ညီလုံးမထုံနဲ့ဒေဝရကြမှာညီလုံးမထုံနဲ့ကိုကြီးအိုမန်းနဲ့တားရသမီးတွေကဝိုင်းပြီးကြတာအမွေတောင်းမှညီလုံးထုံနေနဲ့ဟုတ်ကဲ့လားဘာသာသမီးတွေကတခါတည်းခေါင်းဝင်ထောက်တော့မှဖြစ်မှဖြစ်ရလေဒါပဲလုံးနေနဲ့မရဘူးမရဘူးအဲ့ဒီကြတော့ဆုံးကြနိုင်လာမှာပဲမလာဘူးလားဒါပြန်ဒကာရမတို့ဘာသိဖို့အရေးကြီးအဲဒုက္ခသမုဒိဉာဏကိုထောင်းရဲ့ဒုက္ခသမုဒိဉာဏကမသေးဘူးတော့ဟောချက်သိမသေးဘူးသိပါဘူးမနေ့တည်းကလည်းဆိုလို့ရှိရင်ဒီနေ့လည်းပြန်ပြေးပြန်ပြီကွာဒီနေ့လည်းပြန်ပြေးပြန်ပြီကွာဆက်နေနေနေပါတော့ကွာဒီမှာကျဲလိုက်ကျပါလေဟုတ်လားရောပင်ပြန်ရတယ်တဲ့ဒုက္ခသမုဒိဉာဏကသတိမထားခဲ့တဲ့တွေ့ဟုတ်လားအခုတော့ပြန်ဒီလိုသွားရည်လာတဲ့ပဲနေအောင်မှာပဲအခုတော့ပြန်အမလေးရင်းကြီးကြလားပရိပတိတွေလည်းဆိုကြပါဘာတိကြောင့်မသိရဘူး။အဲဥပဒဏ်ရောက်နေပြီကွာ။ရှင်းမလား။ဘာရောက်နေရ။ဥပဒဏ်ရောက်နေပြီ။ဒကာရမတွေဆေးကုလော့ဆေးကုဆေးပြလက်ချက်မရှိတော့ဘူးပြောရင်။ရှင်းပြီ။ဒကာနဲ့ရှင်နေတော့ရှင်ရဲ့ရှင်နေကြတော့ဆေးပြလက်ချက်ပါပြီ။ဘာကြောင့်လဲဆိုလို့ရှင်ဖြင့်ဒီလိုဒီလိုကြီးဖြစ်လာပြီဒီသက်တွေသမီးတွေနဲ့ခုမှပဲသူ့ကြောင့်မခံတော့ဘူးသူကြိုက်တယ်ကိုကြွတော့ဒီဘာမှအလိုမလိုက်နိုင်တော့ဘူးဆိုတော့ခေါင်းတော့မထင်ပါဘူးဒီဘဝတော့အဲရှိပါစီတော့မတတ်နိုင်တော့ဘူးဆိုတော့ဒါရဲလိမ့်ချလိုက်ရိမ့်ပြီလားဘယ်လိမ့်ချလိုက်နေဦးရဲလိမ့်ချလိုက်ရမသိဘူးနားရတယ်ပေါ့ဟုတ်ပါနားလိုက်တာကတော့ရေမတူမနာလားဘယ်လိမ့်ချလိုက်ဘယ်လိမ့်လဲဖြစ်တဲ့အကြောင်းပြမတတ်နိုင်တော့ဘူးဆိုပြီးကြတော့တခါတော့ညင်းရောညူတန်ရောတခါတော့ဟုတ်လားနေလေးနဲ့တော့ပါလိုက်ပြီအေးမြတ်ပါရင်လေးများလည်းထုတ်လိုက်သေးတယ်သက်ပိုင်းကြီးများလည်းချလိုက်သေးတယ်ဘယ်နဲ့မှမတတ်နိုင်တဲ့အချိန်လေးရောက်နေပြီဆိုပြီးဒီကရတဲ့ဦးရဲလှန့်ချိုက်တယ်ဒီကနေ့မှလည်းရရလာတာဟုတ်ကွာအဲ့ဒီလှန့်ချိုက်တာပဲရေးမိပလားအဲ့ဒါဘယ်သူကလှန့်ချလိုက်တာလဲဆိုတော့ဥပါဒံဆွဲလန်းချက်ကတခါမတတ်နိုင်တော့ဘူးလေသူနဲ့ပဲတပေါက်သေးသေးချိုက်တာရေးမိじゃんဘယ်နဲ့じゃんဒီတပေါက်သေးသေးရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှခဏကပြောတဲ့ပါဠိတော်ချောင်းသိမိကြဒုက္ခသမုဒိညာဏံဆိုတာမင်းတို့ကညာဏံကိုမလုပ်လိုက်ဘူးသိမိညာဏံပါလိုက်ကြတာမပါဘူးအင်းစာရဲကုမကြားရတာဟုတ်ဗျမင်းတို့ကသင်ကြရဲလို့ရှိရင်လေမတည်းတော့သင်ကြရဲရင်စာရဲကုမဘုန်းကြီးရဲ့တဲ့မှာဒီဥစ္စာလေးကကြားရတာဒီလိုပြပေးတဲ့ကာလနေတာတပည့်တွေကလွန်သမားကြောင့်သမားတွေဖြစ်ကုန်ပြီလို့မင်းတို့လည်းသင်ကြရဲရင်ဟုတ်ဘူးလားဒါကြတဲ့ကာလမှာတော့ဒုက္ခသမုဒိဉာဏ်လေးတစ်ချက်မသိလိုက်တဲ့အတွက်နဲ့တခါလေကျန်သေးသေးကျွန်လှုပ်လှုပ်ဟုတ်လားအဲဒီကနေပြီးကလာအပေရောက်ပြီတောင်တခါလေသရကောင်းတရားတွေမဲ့ဖြစ်ရောက်ပြီးကလာသရုပ်ကိုကျန်မှုသရုပ်ကိုဆွဲလမ်းမှုတွေနဲ့ပဲနေမကောင်းတဲ့ထလုံးနေကောင်းတဲ့ထလုံးမတတ်တာလည်းလုံးတတ်တာလည်းလုံးတခါလေတခါရေးအားရရှင်ရှိသေးရလားမတတ်တာတောင်မွေးတော်ပြီးလုံနိုင်လို့ရှင်ပြန်တောင်မွေးတော်ပြီးဝတ်ဖို့ပြေးပုံးမယ်လာဥပါပဲမလာဘူးလားအာဒီမျက်ရှိကမွဲကုန်ပြီဆရာတို့မျက်မှန်ဝယ်ပြီးကြွခံပါဦးမယ်လာရပါလားမလာရဘူးလားဟိုးဘယ်နဲ့ဒုက္ခဉာဏ်နဲ့တလုံးမသိလိုက်တဲ့အတွက်ကလေဒုက္ခဉာဏ်ကြတာမင်းတို့ပင်ပေးတယ်တော်ပြီးခင်မျက်လုံးနဲ့မကောင်းဘူးအားလည်းမကောင်းတော့ဘူးရော့ရော့ဒါအပေါ်လေးတလောက်ယူပြီးခင်ကကောင်းမွန်လာခင်ကနေတော့စိတ်မခိုင်းတယ်လို့ဖြစ်ခဲ့ရင်လေမျက်လုံးနဲ့မကောင်းတော့ဘူးခါလည်းမကောင်းဘူးအားလည်းမကောင်းဆိုရင်ဖြင့်တော်ပြီတော်ပြီတိုင်းလိုက်လာပြီရကမ်းမခံနဲ့တော့ဘာမှမလုပ်နဲ့တော့မင်းလောက်တာတို့ကြည့်လည်းမကြည့်နိုင်တော့ဘူးဆိုတော့ရှင်အောင်နဲ့တုံးနေတာဆင်စစ်တော့ဖားတော့ပြလိုက်တာဒီကြောင့်မျိုးကိုမခိုင်းနေတော့ဘူးဆိုတော့အဲ့ဒီပဲသေးကြဘူးလားကွာအေးအဲ့ဒီမခိုင်းနေတော့ဘူးဆိုတော့ရှင်ဖြင့်သူကဘာမှနေရမကြလို့အခုတော့ဖြင့်ဗေမန်တပ်ပြီးခိုင်းတောင်ဝေးတောက်ပြီးခိုင်းတစ်ချောင်းတောင်နေလည်းကွာနှစ်ချောင်းတောင်နေလည်းကွာမင်းလည်းလောက်ကြခင်ရတယ်လေပင်စင်ကဥပါဒံကပေးရလားဟုတ်လုံးနိုင်ဖေးနိုင်တဲ့ဘက်ကဖေးဦးကိုရီးဆောင်ပါခြင်းနှုတ်ရီးဆောင်ပါခြင်းဆိုတော့ကိုယ်နဲ့စိတ်ရှိတာနှစ်ခုစလုံးခိုင်းတာပေါ့ဘယ်အမျက်လောက်အောင်မှာတော့ကွာသိပြီလားမင်းကတော့အရင်ကတော့ကွာအဲ့ဒီရေးကြည့်တော့ကိုရီးဆောင်ပါခြင်းစိတ်ဆောင်ပါခြင်းလေးတော့နေရသေးတယ်ဆိုရှိတာကကိုကယူဘက်ခံတာစိတ်ကနာဘက်ခံတာနာရုပ်ရှိနာရုပ်စလုံးဆောင်ပါနေရတဲ့အကျွန်းရင်းလွသေးရတာကွာမင်းကတော့အရင်သုံးသေးတယ်သုံးပါအရင်သုံးလိုက်သေးတယ်ဘယ်ကျတော့လဲဘယ်နဲ့လဲကြည့်လာတော့ဗါတဲ့ဝိတော်ပါတဲ့တိတ်တော်ပါတဲ့ရှိတယ်ကွာ၃ခုများရှိလို့လားတစ်ခုကလုံးကြွန်တဲ့သွန်လိုက်တဲ့ဥစ္စာကြီးသက်သာများရှိလိုက်ပြီအတန်ကရမောင်းသွန်ရင်သက်သာတဲ့အတန်ဖုတ်အပ်လိုက်တာကတော့နှမ်းရုပ်ဖုတ်အပ်
နာယုတ်နှစ်ခုစလုံးကခင်ဗျားတို့ဤတောင်းမမဲ့ခင်ဗျားတို့အကျိုးကိုရိုက်ဆောင်မဲ့ကျွန်နှစ်ခုပါပဲလို့ထုတ်အပ်လိုက်တယ်ရှိပြီလားအဲ့ဒါမနေ့ကြည့်လို့ရှိရင်တည်သုံးကသိရှိတော့မသုံးကြနဲ့ရှိတကသုံးခုရှိလို့ထုတ်အပ်လိုက်ရင်အခုကျန်သေးတဲ့စင်နဲ့တက်တာသေးရဲ့ကွာအခုတော့ကိုယ်တောင်းပါခြင်းသိရှိတောင်းပါခြင်းဆိုတော့ဘယ်အောင်ကျန်သေးတော့အင်းကိုရာကြီးဘက်ကနာသိကပါတော့အဲနာမခန္ဓာဆလိုက်ပါလားနော်အဲ့တော့နိုင်ရောက်ပါမရှိဘူးလား။နိုင်ရောက်နှစ်ခုနဲ့တခါလဲတောင်းမပါမယ်ဆိုတော့ဒီကဲဘယ်ချန်သားလေးကိုခိုင်းကြရအခိုင်မခိုင်းရမှာဘယ်ချန်သားလေး။အဲ့ဒါလေတမျိုးပါ။တခါတည်းရေ။အဲ့ဒါကြည့်လိုက်တော့တခါတည်းလေးဒီထဲမရောက်ပြဘူးလား။အေးတော့ကျေသူကသူလုပ်ပဲကြည့်တော့ပြန်ပြီးတော့တယ်မလုပ်ပါဘူးဖြာကိုယ်ဤဆောင်ပါခြင်းစိတ်ဆောင်ပါခြင်းပဲ။ဟုတ်ပါဘူး။ဘောတော့ငါကမင်းသားရုပ်ခွာခြင်းလေး။ဟုတ်ပါဘူး။ဒါကူကလည်းတကယ်လည်းကျွန်တော်ပါတော့လည်းပြောရစရာကြီးပြောတာလို့ခေါ်ရင်မင်းစစ်စစ်လဲတော့ပေါ့ကွာအဲအဲ့ဒါရိပ်နေပြီလားဒီသုံးကြီးကမှားတော့နော်မှားတယ်ပဲခဲတယ်တကယ်မှားတော့ဒီချိန်နေရအောင်ကိုကြီးဆောင်ပါခြင်းစိတ်ဆောင်ပါခြင်းမလုံးနိုင်တဲ့ချိန်နေရောက်ပြီကွာအဲ့ဒီချိန်တော့ကိုယ်နဲ့စိတ်နဲ့လည်းကိုပြရစီတော့ဟုတ်လားတကယ်ထမ်းမှုဘုံမှုရဲမှုချွတ်မှုတော့ဖြင့်အခွင့်ပေးပါတော့ဒီကကိုကြီးဆောင်ပါခြင်းစိတ်ဆောင်ပါခြင်းကလည်းပူဇော်ရှိလဲပူပါမယ်ဟုတ်လားဘုရားရှိတဲ့ဘုရားမယ်အဲ့တော့ဘာဖြစ်ဖြစ်ကြောက်ပါပြတ်မထားပါဘူးဖေးရရှိလေအတူပေါ့ဟုတ်လားကောင်းသူဆုတ်ဖက်ကောဟုတ်လားကောင်းသူဆုတ်ဖက်တယ်ကောင်းတယ်မဟုတ်ကဆုတ်ဖက်ကတော့သေးချမ်းနေတယ်ဆုတ်ဖက်ကတော့သေးချမ်းနေတယ်ဒါကြရင်အဲ့ဒီကဲဆိုကြအောင်မင်းတို့ကျွန်ကန်ရဲ့သဘောဖြစ်ရဲတာစီဘာမသိကြတာလဲကွာအမလေးတဲနာပါလားတခါတည်းရတဲနာပါလားဘာလည်းမသိကြကြတယ်ပဲ။အဲဒါလည်းမသိလိုက်တဲ့အတွက်ဒါကြတဲ့အသက်ကြီးတာတောင်ကိုယ်ဤဆောင်ပါခြင်းစိတ်ဆောင်ပါခြင်းစေယုံနာကိုခိုင်းပါအောင်ပဲလို့ထိုးအပ်ရရသေးတယ်ဆိုတော့မောင်ရှိရှိလွန်လုံးမိတယ်ကောလွန်လုံးနေပါလေ။မောင်ကတော့ဘာနဲ့နေတော့ကွာ။လွန်ကုန်ပြီမောင်ကြီး။အဲဘာတော့ကမင်းတို့ရှိတော့ဘယ်လိုနေကြမှာတော့။ကိုယ်ဤဆောင်ပါခြင်းစိတ်ဆောင်ပါ။ဘာပါ යි ကွာ။ကတော့သုံးခုရှိကြလားနှစ်ခုရှိကြလားနှစ်ခုပဲကြောင်ရောက်ပါတော့ဆိုတော့ဘယ်ဟာများမလို့သက်တာလေးအဲ့ဒီကြောင့်မင်းတို့ဒုက္ခသမှုရိညာဏမသိခဲ့တဲ့အတွက်ဘလောက်ဖြစ်အောင်ဆိုးသွားတယ်ဆိုတော့ဆရာတရားတည်းရေးသိသိချာချာပေါ်ပြောမှမင်းတို့ရိပ်မိတာကွာမင်းမရိပ်မိတယ်လို့မရှိဘူးသိပါဘူးလားပြောကြပါလားအေးပြောကြပါတော့တဲ့တခါနေမကောင်းလဲကွာနေကောင်းလဲကွာဘယ်တော့နေမကောင်းလဲရှင်းရှင်းကိုမစားရင်နေပဲစီဟုတ်လားတို့ရေကကြည့်ပြီးဒီကရနေတော့မနိုင်တနိုင်နဲ့မထားချက်လဲကျင်လဲဟုတ်လားလဲကျင်လဲကိုယ်ကမစားရလို့သက်ထနိုင်နေဆိုလို့ရှိရင်တနေ့နဲ့ထနိုင်ရင်ကျုပ်ကလုတ်ပါတယ်အမနေ့နဲ့ထနိုင်လုတ်တယ်တဲ့ကျုံပြပါလားနေ့နဲ့ထနိုင်ကိုဘုရုကြောင့်ကြမှာမကံပါဘူးတဲ့ကိုယ့်အိမ်မှာကိုယ်ကလုတ်ရမယ်ဆိုတာသိပြီးသားပဲဟောချစ်တဲ့တဲ့ဗရာရကောင်းပါလားတို့ပါပါတဲ့ဗရာရကောင်းမှာဒါတော့ဒီကဗရာရမျိုးရှားတယ်နော်ရှားဘူးလားရှာရရှာရရှာရအဲ့ဒါဘာမသိကြတာလဲဆိုတော့ပြောလားဘာတော့ဘာတော့ဒါပြန်ဒကာရမတို့တခါသေးဘူးပြင်ဖို့တော့နားလဲကြတော့ဟုတ်ဘူးလားတခါသေးဘူးပြင်ဖို့နားလဲကြတော့နောက်တခါလာလဲရှင်ရိဒုက္ခသမုဒိညာဏဉာဏ်လောက်တော်ပြီကွာသဘောက်ခဲသဘောက်ခဲကြီးသွန်းတယ်မင်းပဲဆောက်တော့လောကလာတိုင်းလာတိုင်းဒုက္ခသမုဒိညာဏလို့သူ့ကိုတခါတော့နောက်ကဒါလေးကဒုက္ခဖြစ်ကြောင်းလေးတော့နောက်ကအသိလာလိုက်အသိလိုက်လို့ရှင်ကြောင်သဘောက်ဆိုတဲ့ဥပါဒါเยอะสักหน่อยเลยอ่ะเออล่ะဖြင့်တခါတည်းဟူကြပါကွာသဘောဖြစ်နေတယ်ဥစ္စာနောက်တခါသူလာအောင်မယ်ဆိုတော့ရှင်တက်ဖြစ်ရတော့မယ်မဖြစ်ရပဲဘူးเออနောက်လာရင်လာရင်ဘာလို့ကြာလဲเออဒါလေးကဒုက္ခဖြစ်ကြောင်းလေးလာဖဲ့လို့မြန်မြန်လေးသိလေးတော့အုပ်လိုက်အုပ်လိုက်မနေစီနဲ့နေလို့ရှင်သဘောကတက်ဖြစ်လေဦးမယ်ရင်းမိဗလားဒါဘယ်နဲ့လောက်ကြာမလို့เออမနေသိအောင်လို့သိရမရဘူးတကယ်တိုက်အေးမနေ့ရက်သားတဲ့ဘက်ကနေရင်ရပါမယ်နေရင်ဘယ်ဘက်ကူသွားမယ်ခင်ဗျာအင်းဆေဥပါရမေကံကူသွားတဲ့ခိုင်ကြတာရင်ကတပေါက်ကြီးအခုတခါထပ်ပြီးတခါလာဥပါရဏကတခါခိုင်းဥမယ်ဆိုလို့ရှိရင်တရက်မဖြစ်ပေဘူးလားကွာဘယ်လောက်သုံးနေအဆုံးဆက်လုံးဆက်တာမသိတာခက်တယ်ဒုက္ခသမုဒိညာဏလေးလာတာဒုက္ခသမုဒိညာဏလေးမလာတာခက်တာလေကွာညာဏညာဏကသိတာဥပါအဲမသိလိုက်တာခက်ဘူးလားကွာအခုမသိလိုက်တာဒကာရမတွေရှင်းတော့ခက်နောက်ဆုတ်ခက်အခုဘယ်နဲ့ရှင်းနေကြရအောင်ရှင်းရနောက်ဆုတ်ခက်နေပြီသိဆောင်မှခက်ကြီးပါလားအမေဒီကြတော့လာလိုက်ပြီ
ဒီစဉ်းသေးရမယ်ဆိုတဲ့တော့မှအချက်ကြီးပါလားလာလိုက်သေးမောင်လာလိုက်သေးတယ်ဘယ်ရှိသေးသေးတော့အချက်ကြီးပါလားလို့ဆိုရက်ဆက်လာလိုက်သေးတယ်ဒါဖြင့်သေတံကောင်းရသူတွေသွားလိုက်မယ်လို့ယုံကြည်ရလားယုံကြည်ပါဗျာဘယ်ယုံကြည်လိုက်မလို့ကွာဒီဥပါဒဏ်ကြီးကနည်းတဲ့ဥပါဒဏ်ကြီးမှမဟုတ်ပဲကာမှုပါဒဏ်တဲ့ကွာကာမှုပါဒဏ်ဆိုတာသာရသမီးတွေကိုဖြင်းပွဲလန်းနေတယ်ဆိုတာကာမှုပါဒဏ်တဘောကြတဘောကြဒိဋ္ဌုပါဒဏ်ဆိုတာကအင်းတရိယာငါ့ဟာလေသူများမဟုတ်ဘူးငါရင်သွေးတွေဟဲ့ဆိုတော့ဒိဋ္ဌုပါဒဏ်ကဟောမှားဘူးလားကာမှုပါဒဏ်ကလည်းခင်းပွဲလန်းတာပဲဒိဋ္ဌုပါဒဏ်ကလည်းငါ့ဟာလေလို့ပြောတာဟုတ်လားသီလဥပါဒဏ်အတ္တဝရုပါဒဏ်နဲ့ဒါကမိမိကိုယ်ကိုလည်းနတ်ကိုလို့တခါဆွဲထားပြန်တော့ကာမှုပါဒဏ်ရဲ့ဒိဋ္ဌုပါဒဏ်ရဲ့အတ္တဝရုပါဒဏ်ရဲ့ဆိုတော့ဥပါဒဏ်က၃ပါးဝိုင်းချိလိုက်တာဘူးကွာအဲ့တော့ကျောင်းရတဲ့ယောက်တည်းဟုတ်လားဘယ်မှမပြင်းနေအောင်ရှည်ထားတဲ့ကျိုးက3ကျိုးနဲ့ဟုတ်လား3ကျိုးရှည်ပြီးခိုင်းတော့ဘယ်မှထွက်ပေါက်မြင်သေးလဲတကယ်တည်းဒါပါလေးမသိကြလို့3ကျိုးရှည်ပြီးဒီကလာခိုင်းတာလဲဆိုတာရင်းမိပါဘူးဘာလေးမသိကြတော့မလဲမောင်ချစ်ချွေရေးချင်းတော့ပြောနေတာကွာအရေးချင်းတော့ပြောနေတာမတူတွေ့ရဟဲ့မမညာတော့ဘယ်ရေးချင်းတော့ပြောတယ်ဆိုတာသဘောကျဥပါဒဏ်ကတလုံးနဲ့လာရင်မထမ်းနိုင်တာမဟုတ်ဘူးကွာအခုတော့မင်းတို့ကကာမှုပါဒံဆိုတဲ့တန်မြတ်မြခင်တွေ့တဲ့ဆွဲလမ်းမှုကြီးရတယ်မရှိဘူးလားရှိပါဘူးဒိဋ္ဌုပါဒံဆိုတဲ့ဒါတွေငါသားတွေငါသမီးတွေငါခင်မွန်တွေဆိုဒိဋ္ဌုငါဒိဋ္ဌိကတော့ဆွဲဘူးလားကွာအတ္တဝရုပါဒံနဲ့ငါသူတို့နဲ့အဖော်လုပ်နေရတာငါသူတို့ပဲပြုဖို့စုဖို့နဲ့ရတယ်ဆိုတော့ကိုယ်ကိုယ်ဆွဲတာကတစ်မျိုးသူတို့ဆွဲတာကတစ်မျိုးဆိုတော့ကိုယ်ကိုယ်လည်းဆွဲသူတို့လည်းဆွဲဆိုတော့ကဒီပဲသိမကွာဒီပဲနေမကွာဟုတ်လားတခါလည်းမလာဘူးမယုံကြည်မသိတဲ့ပုဂ္ဂိုလ်ငှက်ပြတော်လဲတကိုင်းလဲဆိုတော့ဒီဥပါဒံသုံးဘဝချင်းဟုတ်ကလားဒီဘဝစိတ်တွေမနေသေးတဲ့အခါကျတော့ရှင်ဒီသားဒီမိဒီမိဒီမြင့်နဲ့ငှက်ပြတော်လဲတကိုင်းနေနာပြီဒီကလာနေရပါလို့အေးဆိုရဲဥစ္စာမင်းတို့တဏှာကတောင်းတာကဥပါဒံကတောင်းတာတဏှာပဋိသေလောက်မပါဘူးဥပါဒံကပါနေတယ်ရင်းနေတယ်ဒါဖြင့်ဒီအရမတော်ခင်ဗျားတို့ဥပါဒံသိချက်နေတာခိုင်းအမှန်ဒီနေ့မပေါ်သေးဘူးလားကာမဝါရံခရမနဲ့ဒါမယမအာယုံကိုဆွဲလိုက်တယ်ဒိဋ္ဌုဝါရံကဒါရီယငါ့ဟာငါ့ကိုလည်းထင်တယ်ငါ့ဟာလည်းထင်တယ်ဒါရီယဘာရမီတွေပြည့်စည်ကိုငါ့ဟာလည်းထင်တာဒိဋ္ဌုဝါရံနော်အဲ့ဒါဝါရုဝါရံကဆိုတာငါမရှိသူတို့ဘယ်နဲ့လုံးမလဲကိုယ့်ကိုလည်းဆွဲလိုက်ပြန်တယ်ဒေဥပါရံဘယ်လိုလုံးကဲဒုက္ခတွေမသိလိုက်တယ်နဲ့ကျိုးတုံးကျိုးရစ်ချီခံပြီးဒီကလာဟုတ်လားဒီဒုက္ခဖြစ်ကြောင်းလေးမသိလိုက်ပြန်ညာသုံးကျိုးချီမိတယ်ဝန်တုံဝန်တဲ့တုံးပြီမယုံနိုင်အောင်ပြင်းစင်းစဲဖြစ်နေသေးရအောင်တခါတည်းကျတော့ကျုံ့ဆောင်ရတယ်ဆိုတာဒီဒုက္ခသမှုတွေညာနန်းလေးတလုံးလွတ်သွားတယ်နာလိုက်တဲ့ဖြစ်ခြင်းကွာမတော့နာရဲဆိုတာမင်းရောကြဲတဲ့ကရင်းမိလားဘာလို့မသိလိုက်ဒုက္ခသမှုတွေဒါလေးကမင်းရောရဲခင်ကိုရမကြီးအေးမကြည့်ရင်ကျုံတောင်မပြုံးဘူးလို့ပြောတော့အခုဘယ်ချက်ကဖွင့်ဟောမင်းတို့အတွက်အားလုံးအတွက်ဘာလို့ဆိုလို့လို့ကျွန်တော်ပြဿနာဖွင့်ပြောတယ်ဆိုတော့ရေးမိကြ။ဒါရင်ဒကာဓမ္မတော့ဘုရားသူဆိုကြောင်ပေါ်ကြ။ပေါ်လို့ရှင်ကြတော့ဘယ်နဲ့ဖြစ်နေကြလဲ။ခက်ကုန်ဘယ်ဒီလိုဖြစ်ရင်ဘယ်နဲ့လုပ်ကြမှာ။ဒဲဒကာဓမ္မတော့မဆိုးရင်မနဲ့။မဆိုးရင်မနဲ့တဲ့လုံးကုန်ညာတော့လေခင်ဗျားတို့ကအင်းကျွန်တော်ဖြစ်နေတယ်မသေးခြင်းဘူးတကယ်လို့လည်းသိမချခြင်းဘူးဆိုလို့ရှိရင်တော့ဖြတ်လန်းရှိတယ်ဖြတ်လန်းရှိတယ်တော့ခင်လိုက်မလားလိုက်ပါလားဟုတ်ကလားကျုံသုံးကျုပ်ကလည်းသေးတော့မသေးလောက်ဘူးကွာသေးတော့မသေးလောက်ဘူးကာမုဘာရံဆိုတဲ့သူတို့ခင်တယ်မူဒိဋ္ဌိဘာရံဆိုတော့ငါဝိဒါရတယ်ငါတိတော်ထားတယ်ဒိဋ္ဌိဘာအတ္တဝရုဘာရံလည်းငါကလည်းသူတို့ရှိမှဖြစ်တာဟုတ်ပုဂ္ဂိုလ်လည်းဆွဲလိုက်ပြီဘဝရင်းတစ်ချက်ပုဂ္ဂိုလ်တစ်ချက်သဘောကျအဲ့တော့ဘဝရင်းငဲ့လိုက်တဲ့ချက်ကိုကိုငဲ့လိုက်တဲ့ချက်ဆိုတော့ဓမ္မတော်ဒီချက်နဲ့တူနေတာပေါ့ဗျာချက်ကလေးခြေောက်ကျိုးချီထားတော့ကွာငုတ်ကလေးဆိုင်ပြီးကျိုးချီထားတော့အပြက်ကလာသွားမှသွားခြင်းသွားတော့သွားခြင်းတော့ရုံနဲ့ရုံလိုက်တယ်မောင်နှမရုံလိုက်ရုံနဲ့ရတော့ဖတ်သွားခြင်းတော့ဘဝရင်းငဲ့ချင်းမြောင်းလို့တင်းကြတယ်နော်ဆိုတော့လေတော်ချင်းကျိုးလေးရဲ့နဲ့ခက်ခက်တင်းနေနေသူပြန်ဆုပ်တင်းနေနေပြန်ဆုပ်လာတာကတခြားမဟုတ်ပါဘူးလေဒီနားမှာသိရှိတဲ့လူပဲလေသာဟာရလေးနဲ့ခြားပါလေအဲ့ဒါကတခြားသဘောကျပြီးတော့ကိုဒကာရမလေးဒီသူ့ရှိတော့ဒီနားမှာကိုလည်းငဲ့တယ်ပြန်ထုတ်သူ့ကိုလည်းငဲ့သူ့ကိုလည်းငဲ့တယ်ဒီသခင်အိမ်နဲ့
ဝိဉာဉ်လေးရှိရင်လည်းသူမဖြစ်ဘူးဆိုတာလေးပြန်ငဲ့ရင်းနေပါဒီနံပုံကားတဲ့ဆံလေးပါလေးကဒါကြောင့်ကျင်မဲ့ယုံတဲ့အခါကြည့်စမ်းဖြစ်ပြီးယုံတော့နောက်ပြန်မဆုတ်လာကြလားဖြစ်နေကြတို့တို့ရောက်ပြန်ငဲ့ဘယ်ခဏကဒီကိုအိမ်ဆိုတာလေးလည်းငဲ့ဒီနံဆံပုံလေးလည်းငဲ့ကိုယ့်ခြေရောက်ကလေးတန်ပါလေငဲ့ဒါကြောင့်ပြန်ပြန်ဆုတ်လာတော့အပြတ်ခံပြီးယုံတဲ့ကျက်တွေ့ဘူးရဲ့ဒါကတည်းကဖြစ်နေပြီသားကျမတို့ဘာနဲ့ဖြစ်နေတော့ဒီလိုလက်ချက်တက်နေတယ်ကွာကျင်းနေသူနေလေတုတ်ကိုငဲ့တဲ့အတ္တရူပါရံကွာဟုတ်လားဘာနဲ့သံဃာဝင်ငဲ့တဲ့ကာမုပါရံကွာဟုတ်လားဒါငါ့တခင်အိမ်ဆိုတော့တခါလေဒိဋ္ဌိပါရံကတော့မလာဘူးလားအဲဒိဋ္ဌိဥပါရံငါ့ဘာယုံကာမုံခင်တဲ့ဥပါရံကိုယ်ကိုယ်ကိုခင်တဲ့ဆွဲလန်းတဲ့ဥပါရံအဲ့ဒီသုံးကျုံနဲ့နေလိုက်တော့ဘယ်မှာလာတဲ့ဒကာရမတို့ဒီနားမှာပုတ်တဲ့နေုံမှာဖလောင်တဲ့နေုံမှာသိတဲ့ဒီနားနေုံမှာငိုရတဲ့ဒီနားပဲဟုတ်လားအဲဒီအကြောင်းမြင်ရတော့မြေမျိုးလေးဒီနားသဘောကျသိတဲ့ဒီနားနဲ့ပြီးကြလားအဲတာရတမီတွေကိုမကောင်းနဲ့မကောင်းနဲ့ဆွဲလန်းပြီးဥပါဒနဲ့ဆွဲလန်းတော့အပေသွားတောင်တပိတော့နိဗ္ဗာန်နေရာမသွားချင်ပါဘူးဒီနားကတော့အမှန်ဥပါဒနဲ့တည်တဲ့ပါလေမင်းတို့ဒါကတော့ကြာတော့ဘယ်များရောက်နေလို့သွားရရင်ဒီသာနာမယနာသာသာသမီးရှိတဲ့အိမ်သားကပဲသွားမယ်ဟုတ်လားဘယ်ကသွားမှမသိဘူးသေးတယ်ဘယ်ကသွားမှမသိဘူးဟုတ်လားဒီနေရာကတော့မမိုင်းတော့ဘယ်မှမရှင်တော့ဒီနေရာမမရှင်နဲ့အမနေရချိုက်တာဗျာမမရတော့မှမမရဆိုတာဒုက္ခဝေဒနာပေါ်တာဒါတော့မှတခြားသောနေရာမမရရင်ဝန်းနဲ့ဟောဆွေမျိုးဝေမျိုးပြုတ်မဲ့ရှိမဲ့လို့ဝေရရနားရကံကံကြောင့်ကြောင့်မတင်တာပဲတဲ့နားရတာတောင်ကံကောင်းကြီးသေးကွာသိပြီဘယ်နဲ့နားကြင်ရဒီတောင်ရတာနားလည်းဒီနေရာပေါ့ကွာဟုတ်ကဲ့အဲသူပူရင်ဖြတ်ဆိုတာကဘယ်နဲ့ကြိုက်ဒီတဲ့သူပူရင်ဖြတ်တယ်ဒါကတည်းဟုတ်မဟုတ်ကလားဒီနားပဲနော်ဒီစီရဲလည်းလွတ်ရကြည့်ရတော့ဒီပါတော့မဒီနားသေးလေချင်းသူတို့အာယုံနဲ့အပင်နဲ့ရုပ်ကြီးရဲ့လေကြရသေးပါတော့မလို့စိတ်ကူးကြလားတဲ့ဒီနာပဲစိတ်ကူးကြတယ်ကျက်ပဲပြန်တော့ပြန်တော့ဒီနာကြီးပြန်ဆွဲဆွဲလာတာပဲအံပုံကလေးလုံးနာကတမျိုးကိုယ်ရင်ကိုယ်ရရတော့အမှတ်ထားတာလေးကတမျိုးခုစီတော့ငဲတော့မယုံနာကတမျိုးဆိုတော့သေလိုက်တယ်နေလိုက်တယ်ငါလည်းအတူတူပဲကူဟုတ်လားချမ်းသာတဲ့အတူတူနတ်တော့မမရောအဲ့ဒါကဓမ္မရရားတောင်ပြောလိုက်တယ်ကိုရှိအောင်မမရဲရှင်ကျေနပ်တယ်အဝိဇ္ဇာမှန်နေတော့အပူပဖို့လို့ကွာဟုတ်လားမမရတဲ့လူကလည်းကိုရင်ကိုရမမရဲရှင်ကျေနပ်တယ်အမတဲဥပဒါကလာပါလားရှင်ဖြစ်ပြီလားဥပဒါတော့ကြီးပါလားကွာအဲရင်းကြရလားအိမ်ကောင်းတာမကောင်းတာလိုရင်လားဒီနေ့မှအတိုင်းဝိုင်းနေတော့ဥပဒါကဒီရှိတိုင်းကိုသဘောကျတယ်လားကပိကပိကပိခင်ဗျားတို့ဖြင့်ဟာကြီးခက်ကောင်မဒီနံဘေးရွက်ဖို့တောင်မလွယ်ဘူးကွာမလွယ်ဘူးဟုတ်လားဒီလိကဘယ်နှသွားပါလိမ့်မလို့ဘယ်လန်းကသွားပါလိမ့်မလို့ဆိုဒီကနေပြီးအောက်သွားတာပဲလို့ပြောရမယ်ရှိပြီလားဘယ်ကနေသွားရကဲဓမ္မရေဒါဘာသတိမင်းမမှုမီးတဲ့အတွက်သိရဒီနံနေလဲဒီနံအပေသွားတဲ့ဒီလန်းကပဲသွားပြရစီတော့ဆိုတဲ့အချိန်နေရအောင်ကျွတ်သွားဖို့မိုက်ပုံတွေဟာဘာရင်းမရမှုကြောင့်တော့တောင်အစိုးမိုက်ပြီးကြီးထူပြီးဒုတဲ့နေရကလေးမင်းမဲ့ဆရာ။အဲဒုက္ခမူရိညာဏတလုံးကိုကတကတိုက်ဘလောက်ဖျားကျဲလဲဆိုတာသိပြီလားခင်ဗျာ။အဲ့ဒါသူကမင်းဒုက္ခသစ္စာသိဖို့တဲ့ဒုက္ခမူရိညာဏသိ။အမှသူကသာအရေးကြီးတယ်နော်။သူကတကတဲ့ဥပါဒံ၃မျိုးနဲ့သူ့ကိုမသိသေးတဲ့ပြင်နေတဲ့ကံဥပါဒံ၊ဒိဋ္ဌိပါဒံ၊အတ္တဝါဒုပါဒံဆိုတဲ့သာမန်များခင်တဲ့ကံဥပါဒံနော်။ဒါရင်ငါအားရလေဆင်းနေတဲ့ဒိဋ္ဌိပါဒံ။နာရှိမှဖြစ်မယ်ဆိုတော့အတ္တဝါရုပါဒံကိုယ်ကိုခင်တဲ့ဥပအတ္တဝါရုပါဒံနော်။အဲ့ဒီ၃ခုကတခါတည်းလာခြင်းလဲလာရတာဆိုတော့ဒုက္ခသမုဒိဉာဏ်နန်းလေးကိုမသိလိုက်တဲ့အတွက်ဒါရင်ပေါ်လာကြတာလို့သိသိချာချာမှတ်သတ်တယ်။အေးမေ။ခိုင်းတာဖြင့်ဓမ္မတွေသွားဖို့ဖြင့်အမှန်နဲ့ရေးကြည့်နေပြီဆိုတော့ပေါ်လာကြ။ခိုင်းတာဖြင့်ဒီလိုလို့ဒီလိုလို့ဓမ္မတွေဒီအင်္ဂါနဲ့ဒီအင်္ဂါနဲ့ဒီနေရာနဲ့နေညာတော့လေဥပါဒံမရှိလို့ရှင်ဘာမှကိစ္စမရှိဘူးဥပါဒံရှိရင်ခက်တယ်ကွာသဘောကျလားအဲ့ဒါဥပါဒံဖြတ်ကျင်တော့ဥပါဒံရင်လက်တယ်ဘယ်လိုမရှာဟာတဏှာပဲဒုက္ခသမုဒိယလေးပဲရှင်းမလား
Every dokar muriya lego, larang, segala macam. Eh, tu leh. Dokar sejam lela, anisa lela tu, macam puji sen. Macam tu leh, anisa pun yau lah ya, segala macam. Kamera tu dokar sejam hodok. Nampak yau jom lah sen. Dokar ya. Ini dokar sejam lego, bahaya sen ya, mana siapa? Ayo, siapa ini tengah itu sekarang? Desa, atau ini dia? Atau ini dia? Aduh, nale bela. Pola ada di hari balu awak, no? Ini jadi awak cuma ni nak berada sih. Ini dari lawa ni bobi biar dah beres, tapi nak hati dah lagi. Apa? Eh, lawa ni pola ada sebab ni. Dari beli apa balu nak tu baru kuah. Tiada yang biar lawa jalan dulu. Tiada yang biar lawa tiada ni malah. Lawa lawa awak dia lah biar kelir. Lawa yang biar tiada ni yang piao, ni ada piao na. Biar. Kalau ni dulu dah jadi.